တတ္တိဥပါဒာရဲ့တတ္တိအဲ့ဒါရှိလို့မာပွားလာတာဒီတတ္တိကိန်းနေလို့ဒီခန္ဓာထဲမှာဒီတတ္တိကိန်းနေလို့မာဖြစ်လာတာဟုတ်တယ်မလားအပေါ်ကငါဖြစ်လာတာငါလို့ပြောတာအပြစ်သွားတင်လို့ရပါဘူးမရပါဘူးဘာလို့လဲအတွင်းမှာရှိနေတဲ့တန်သဘောရှိနေလို့ပေါ်လာတာဒါကိုရည်ညွှန်းပြီးတော့ဘုဟုဆရာတော်ကြီးကဘယ်လိုပြောလဲအမိုက်ပုံရှိလို့ခွေ့ချင်ယူတာခွေ့ချင်ကြမှာပြစ်မတင်နဲ့ဟိုအမိုက်ပုံချင်ရမှာဟုတ်တယ်မလားအမိုက်ပုံကတခြားတဲ့မှာလားယုံနာခန္ဓာတဲ့မှာယုံနာခန္ဓာတဲ့မှာတခြားတရားတွေလားကိလေသာသဘောတွေလားကိလေသာအဲ့ဒီကိလေသာဓာတ်သဘောကိုဘာကိလေသာလို့ခေါ်လဲအနုတယာကိလေသာအောင်းနေတာဘောတပံပုဂ္ဂိုလ်ကအတွင်းမှာအောင်းနေတဲ့အနုတယာဓာတ်သဘောကိုမပယ်လိုက်ဘူးလားပယ်လိုက်လားပယ်ရပါဘူးအပြင်ကဥစ္စာပယ်တာမဟုတ်ဘူးငါမြင်တယ်ငါကြားတယ်ဟုတ်မပယ်ဝိသခာသူကြီးလေးသိတာဒီစေတနာကြီးလောက်ကြီးမှာဖယားတံမောင်ရောက်မလာဘူးလားဝိသကငိုကြီးချက်မှနဲ့လာတာဟုတ်တယ်လားဘုရားရဲ့ဝိသကဘာဖြစ်လဲတပိတော့အင်မတန်မှလိမ်မာတယ်ဗျာတဲ့တပိတော့ရဲ့အလိုက်ကိုသိတယ်သွားလျာမှာအမြဲတမ်းတပိတော့လိုက်ပြုစုတယ်မြည်လေးသေးလို့ဗျာတော့ဟီးထန်လုပ်တယ်ဘု து လဲဘု து မြည်နေတယ်တပိတော့မြည်လေးပါဗျာဘုရားမလျှောက်ဘူးလားကြီးစားတပိတော့မြည်မာလေးဟုတ်တယ်မလားမြည်မာလေးသေးလို့ပါဆိုတော့ तू မြည်မာလေးရဲ့ तू ပြောနေတာဒီပစ္စုပန်ဒါပေမဲ့ तू မှာအတွင်းမှာဓာတ်သဘောရှိသေးလားရှိတော့ငါဆိုတာလည်းရှိသေးလားငါတန်းငါသမီးငါမြေးဆိုတာလည်းရှိသေးလားမရှိတော့အပြင်ကတန်သဘောကရှိတာပဲငါလို့တော့မပြောဘူးလားငါတန်းငါသမီးငါမြေးလို့တော့မပြောဘူးလားဒါပေမဲ့အတွဲမှာတော့ရှိတော့တန်သဘောကသောတာပန်ဖြစ်တာနဲ့တကယ်နဲ့အတွဲတန်သဘောကိုဖြစ်ဖြစ်တာအပြင်တန်သဘောကိုဖြစ်တာမဟုတ်ဘာသဘောကိုဖြစ်တာအဝိဇ္ဇာရင်ခံထားတဲ့အထက်မှာဒိဋ္ဌိကိုဖြစ်စေတတ်သောအဝိဇ္ဇာဟိုဒိဋ္ဌိနဲ့ရှင်နေသောအဝိဇ္ဇာဒိဋ္ဌိနဲ့ရှင်နေသောတဏ္ဍာဒိဋ္ဌိနဲ့ရှင်နေသောဥပါဒံကိုဖယ်ထုတ်ပြီသောတာပန်ကလေသောတာပန်ကဒိဋ္ဌိနဲ့ရှင်သောအဝိဇ္ဇာဒိဋ္ဌိနဲ့ရှင်နေတဲ့အဝိဇ္ဇာတဏ္ဍာဒိဋ္ဌိနဲ့ရှင်နေသောဥပါဒာအဲ့ဒါကိုဘာလို့ခါလဲဖဲထုတ်ကြာနာနေရှိသေးတယ်ဒိဋ္ဌိနဲ့မရှင်တာအဝိဇ္ဇာဒိဋ္ဌိနဲ့မရှင်တဲ့တဏ္ဍာဒိဋ္ဌိနဲ့မရှင်တဲ့ဥပါဒာမကြမ်းဘူးလားကြမ်းနေတယ်ကာမဥပါဒံဒိဋ္ဌိဥပါဒံသီလပတုဥပါဒံအဲ့ဒါဒိဋ္ဌိဥပါဒံကိုသာဖဲပြတာကာမဥပါဒံကြမ်းနေတာပဲဟုတ်တယ်မလားကာမဥပါဒံကြမ်းနေတာပဲအတွင်းမှာအတွင်းတန်သဘောကိုဘာလို့ခါလဲပယ်ပြီအဲ့ဒီအတွင်းတန်သဘောကအတ္တသောတာပန်ပယ်တဲ့ဘာလဲအတ္တအတ္တဘာလဲအတ္တဆိုတာတခြားလားအတွင်းတန်သဘောလားမိမိတို့ကပယ်နေတာကသောတာဘာကိုပယ်တာလဲသက္ကာယဒိဋ္ဌိခွာနေတာဘာဒိဋ္ဌိခွာနေသက္ကာယဒိဋ္ဌိခွာသူကအတွင်းတန်သဘောလားအပြင်တန်သဘောလားအပြင်တန်သဘောကြီးပယ်လို့ခွာပါကုန်းပါမလားဒါပေမဲ့ကိုတိုက်ပါများရင်တန်ချောင်းကြီးကိုသွေးပါများရင်တော့အဖြစ်ပါပဲတွေးပါများရင်အတွင်းရတဲ့သဘောကိုအပြင်းအနေတွေးရမှာပဲအပြင်းဒိဋ္ဌိသက္ကာယဒိဋ္ဌိကိုမလုပ်နိုင်ရမှာဖယ်ဖြုတ်နေရမယ်ဒါကြောင့်မလို့ဒိဋ္ဌိဖြုတ်နေရအသိပြုတ်အပွားပြုတ်အပယ်ပြုတ်နောက်ဆုံးဘာဒိဋ္ဌိပြုတ်သွားလဲသက္ကာယဒိဋ္ဌိတခြားကြောင့်ပြုတ်တာလားအတွင်းကအတ္တပြုတ်သွားလို့လားအတွင်းကအတ္တပြုတ်ဖို့ကအရေးကြီးတာပဲအရေးကြီးတာကဘာပြုတ်ဖို့လဲအတွင်းကအတ္တဒိဋ္ဌိရဲ့သက္ကာယဒိဋ္ဌိရဲ့အတ္တဒိဋ္ဌိရဲ့တူတယ်လို့ပြောပေမဲ့ဓာတ်သဘောချင်းမတူဘူးတူတယ်လို့ပြောပေမဲ့ဓာတ်သဘောချင်းမတူဘူးမိမိတို့ဒီနေ့ချုပ်နေတာကသက္ကာယဒိဋ္ဌိပြုတ်တယ်လို့သာကိုယ့်ကိုယ်ကိုထင်းနေပေမဲ့အတွင်းအစ္ဆတတဏ္ဍာမှာရှိအောင်နေတဲ့အတ္တဒိဋ္ဌိမပြုတ်သေးတဲ့အတွက်ကြောင့်သောတာပန်ဘယ်တော့မှမဖြစ်ဘူးဖြစ်ပါမလားသက္ကာယဒိဋ္ဌိတော့ကိုယ်ကအသိပြုတ်နေလဲပြုတ်နေတာပဲအပွားပြုတ်နေလဲဖြုတ်နေတာတမင်လဲအိမ်မှာနေနဲ့စူးစမ်းပြီးတော့ပြုတ်နေတော့ဖြုတ်နေတော့ပြုတ်နေတဲ့အောင်တော့မထင်ဘူးလားဒါပေမဲ့အမိုက်ပုံကရှိနေတော့ဘာရိုးရိုးနေလဲအဲခွေ့ချီကရိုးရိုးနေတာဟိုခွာလူတော့တရားအထုတ်တယ်တရားအထုတ်တယ်လေပြောသေးတရားအထုတ်ကမှလောဘတော့ဘိုးကြီးလာတယ်အန္တာလည်းဘိုးကြီးလာတယ်အိမ်မှာစူရညာနာဘိုးဆိုးလာတယ်ဆိုတော့ဟုတ်တယ်မလားအမွေလူများရိတ်တာသွားရတာပြန်လာတော့ဆိုးတာသာသမီတွေကပြန်ပြန်ပြောတယ်ဟောဒါအမိုက်ပုံရှိလို့ခွေ့ချီရိုးနေတာအမိုက်ပုံအတွင်းကဓာတ်သဘောမစင်သေးဘူးစင်မလားရိတ်တာသွားအထုတ်ရင်အပြင်ဓာတ်သဘောတော့ထိုင်နေတဲ့လောက်ကလေးတော့မပွားပွားများလို့မပြုတ်ဘူးလားပြုတ်လားဘာကြမ်းနေလဲအတွင်းထံသဘောကတခြားလားအတ္တလားအဲ့ဒီအတ္တမပြုတ်အတ္တပြုတ်မှသောတာလားအတ္တပြုတ်မှဒိဋ္ဌိဉ္စအနုပကံမသီလဝါဒတနေနသမ္ပန္နောဒိဋ္ဌိဉ္စအတ္တဒိဋ္ဌိတို့ကိုလည်းအနုပကံမမကတ်ရောက်ဝူ၍အတ္တဒိဋ္ဌိပြုတ်တာသက္ကာယဒိဋ္ဌိဟာအပေါ်ယံကြောင့်ငါမြင်နေဆိုရင်ဘာဒိဋ္ဌိလဲသက္ကာယဒိဋ္ဌိဒီငါမြင်နေဆိုတာဒီသက္ကာယဒိဋ္ဌိဘာကြောင့်ပေါ်လာတာလဲမေးရင်ဘယ်လိုပြောမလဲအတွင်းကအတ္တရှိနေလို့အတွင်းကအတ္တမပြုတ်သေးလို့
အတ္တပြုတ်မှဘာဖြစ်မလဲသောတာပန်အတ္တပြုတ်မှသောတာပန်ဖြစ်မယ်တဲ့အတ္တပြုတ်ပြီဆိုရင်တက္ကရာဒိဋ္ဌိကလုံးဝခွာပလိုက်ကွာသွားပြီလွတ်သွားပြီဒီတက္ကရာဒိဋ္ဌိကိုယ်တဏ္ဍာပြန်ကန့်နိုင်သေးလားဘာဖြစ်လို့လဲအခြေခံအတွင်းတန်သဘောအတ္တပြုတ်သွားတဲ့အတွက်ကြောင့်ဒီတက္ကရာဒိဋ္ဌိဘယ်လို့မှပြန်ပြီးတော့ကိုယ်တဏ္ဍာမကန့်နိုင်တော့ဘူးမကန့်နိုင်တဲ့အတွက်ကြောင့်တခြားလားသော
ာเนาะအဲ့ဒီဒီခုဒီပြောလိုက်တဲ့တရားဗုဒ္ဓဉာဏ်တော်ဗုဒ္ဓအဲ့ဒီဉာဏ်တော်ဗုဒ္ဓကိုစိက္ခာ၉ွယ်တယ်ဆိုတော့အပိညာဉ်လေးနဲ့ကိုယ်ခန္ဓာကိုဆင်ရင်လဲဆင်လိုက်ရောဘာနဲ့ပါလဲယုံနဲ့နာယုံနဲ့နာဆိုတာလဲတခြားပဲလားသဘောလေးပဲလားအဲ့ဒီသဘောလေးသိတဲ့သဘောလေးနဲ့မသိတဲ့သဘောလေးအဲ့ဒီအတွဲမှာအောင်းနေတဲ့အဲ့ဒီသဘောကိုသိပါများမြင်ပါများတဲ့ဉာဏ်ဟာအတွဲမှာအောင်းနေတဲ့အတ္တကိုဘာဖြစ်လဲတပြေးနဲ့တပြေးပါတာတပြေးနဲ့တပြေးပါတရားမလို့မျက်စိနန်းတာလျှာကိုစိတ်တွေကိုမှိတ်ထားလိုက်တဲ့အတွဲကြောင့်ပိတ်ထားလိုက်တဲ့အတွဲကြောင့်သက်ကာယဒိဋ္ဌိကဝင်ကတ်နိုင်လေလားကတရားထိုင်းနေပြီနော်တရားထိုင်းနေတဲ့မိမိရဲ့တဏ္ဍာမှာဘာဒိဋ္ဌိကဝင်မွေးနေလဲအတ္တဒိဋ္ဌိဘာဒိဋ္ဌိလဲမျက်စိမျက်စိနန်းနာလျှာကိုယ်စိတ်ဖွင့်မှာတက္ကရာဒိဋ္ဌိကပေါ်လာမှာဟုတ်ကိုယ်ကအတွင်းမှာအောင်းနေတဲ့တယောက်ထဲထိုင်းကြည့်နေတဲ့မိမိရဲ့တဏ္ဍာမှာမျက်စိလည်းလမ်းမှရောင်ဝန်းဝါဖြစ်နေအောင်လှုပ်ထားတာဘယ်ဒိဋ္ဌိလဲအဲအဲ့ဒီအတ္တဒိဋ္ဌိရှိနေသလားမရှိဘူးလားအဲ့ဒီအတ္တဒိဋ္ဌိပြုတ်မှတခြားသူလားသောတာပန်လားအဲ့ဒီသောတာပန်အဲ့ဒီအတ္တဒိဋ္ဌိပြုတ်ပြီဆိုရုပ်နဲ့နာမ်လေးသိတာနဲ့တပြိုင်နက်သောတာပန်ဖြစ်မှာဗာလဲရုပ်နဲ့နာမ်ကိုကိုဟိုနောက်ကသစ္စာညာနဲ့ခဏထားအောင်ဟုတ်တယ်မို့လားယုံနဲ့နံလောက်ကလေးပြတာနဲ့ဘာဖြစ်နိုင်လဲဒါကြောင့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကပြင်ဆင်ကတရားကပုံနာကြီးကိုခေါ်ကြတဲ့ဒေသနာတစ်ပုဒ်ရှိတယ်လေသဗ္ဗသောနာမရူပသမေယတနာတိမမယိတံအတ္တဒါသနာသောစတိနဝေဘိက္ခုတိဥစ္စတိပြင်ဆင်ကတရားကပုံနာကြီးကိုမြတ်စွာဘုရားဟောတာသဗ္ဗသောနာမရူပသမေမျက်စိနန္ဒလျာကိုစိတ်ဒီအားနဲ့ကိုကြည့်တဏ္ဏရှိနေတယ်ဒီမျက်စိနန္ဒလျှာကိုစိတ်တွေမှာမြင်တယ်ကြားတယ်နာမ်နဲ့စားတယ်ဆိုတာဒီမရှိဘူးလားရှိလားအဲ့ဒါတွေဟာဘာတွေလဲမြင်လိုက်တိုင်းယုံနေတာကြားလိုက်တိုင်းနာမ်လိုက်တိုင်းစားလိုက်တိုင်းတကူလုံးအိတ်နေရင်လည်းယုံနေတာအဲ့ဒီယုံနေတဲ့နေရာပေါ်မှာသဗ္ဗတောသဗ္ဗေနာအာကာရေနာဘလို့ပဲမြင်လိုက်မြင်လိုက်ကြားလိုက်ကြားလိုက်ယုံနေတဲ့လို့သာသိနေရမှာဘာလို့သိနေရမလဲသဗ္ဗသောနာမရူပသမေအဲ့ဒီယုံနဲ့နာမဲလို့လားသိလိုက်ယတ္တနတ္ထိမမယိတံအတွင်းမှာရှိနေတဲ့အတ္တမပြုတ်ဘူးလားပြုတ်လားအတ္တဆိုတာတခြားလားငါလားငါလဲပြုတ်လဲပြုတ်လဲပေါ့မျက်လုံးဖွင့်လိုက်တော့ငါသားဟုတ်သေးလားငါသမီးငါပစ္စည်းဟုတ်သေးလားအတ္တနိယမှာပြုတ်မသွားဘူးလားဟောဒါပဲခန္ဓာညာရောက်အာထုတ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအတ္တပြုတ်သွားတာနဲ့တပြိုင်တည်းမျက်လုံးဖွင့်ပြီးတော့သားရဲ့သမီးရဲ့စီဝါရဲ့လှုပ်တော့ဟုတ်တယ်မလားသားရဲ့သမီးရဲ့စီဝါရေးလုံလိုက်တာလုံတော်လဲငါသားငါသမီးငါပစ္စည်းရဲ့လို့ तू ကစွန့်လန်းတဲ့သဘောရှိသေးလားရှိပါဘူးအဲ့ဒီသဘောတည်းအဲ့ဒီငါသားငါသမီးငါပစ္စည်းရဲ့လို့နစ်မြုပ်တဲ့သဘောပေါ်ရှိဦးမလားရှိပါဘူးကင်းပြတ်ပြီးတော့မသွားဘူးလားအဲ့ဒါတည်းနဲ့လွတ်မသွားဘူးလားလွတ်သွားတယ်ဆိုတော့ယုံနဲ့နဲ့မအောင်နေတဲ့ဘာပြုတ်သွားတာအတ္တပြုတ်သွားတာခန္ဓာညာရောက်ညာမျက်လုံးဖွင့်ပြီးတော့ရှုမှတ်ပွားများအားထုတ်လို့ယုံနဲ့နဲ့မအောင်နေတဲ့အတ္တသဘောကိုပယ်ခွာနိုင်ပြီဆိုရင်မျက်လုံးဖွင့်လိုက်တော့ကံမျက်လုံးဖွင့်လိုက်တာနဲ့ဒီပိုင်းနဲ့လောက်ရမယ့်အလုပ်ပါသားရဲ့သမီးရဲ့လို့ဟုတ်တယ်မလားပြန်ပြီးတော့စားအောင်မလားဘာဖြစ်သွားပြီလွတ်သွားပြီဘာဖြစ်သွားပြီဘာပြုတ်သွားလို့လဲအတ္တဒိဋ္ဌိပြုတ်သွားလို့ဘာကိုသိတာရုံနဲ့နာမ်ကိုသိအဲ့ဒီထဲမှာအောင်းနေတဲ့အတ္တလည်းပြုတ်လည်းပြုတ်ပေါ့မျက်လုံးဖွင့်ပြီးတော့သားရဲ့သမီးရဲ့စီးပွားရေးအလုပ်လုပ်ချင်တဲ့လို့လောက်ပါတဲ့သက္ကာယဒိဋ္ဌိပေါ်လာကြအကြောင်းမရှိတော့ရှင်းအောင်မလားယတ္တနတ္ထိမမယိတံနဲ့ငါရဲ့ငါသားငါသမီးငါပစ္စည်းရဲ့ဆိုတဲ့အတ္တနိယာလေးကပြုတ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအတ္တနာစနာသောစတိဘယ်တော့မှသူတို့အတွက်နဲ့စိုးရိမ်စရာမရှိတော့သူတို့အတွက်ပူဆွေးစရာရှိသေးလားရှိပါဘူးသူတို့အတွက်ငိုကြွေးစရာရှိသေးလားရှိပါဘူးတုံ့လှုပ်ဖို့မလားအတ္တနာစနာသောစတိဘယ်တော့မှမတုံမလုံမစိုးရိမ်မငိုကြွေးမပူတော့တဲ့ပုဂ္ဂိုလ်ကိုသာဝေဘိက္ခုတိယုံစတိအဲ့ဒါယဟန်းပဲကွာပိစကတန်ကပုံသားကြီးကိုလေအဲ့ဒါယဟန်းမဟေယဟန်းဆိုတာဘာလဲတက္ကရာဒိဋ္ဌိမိမိရဲ့တဏ္ဍာမှာရှိနေတဲ့အတ္တဒိဋ္ဌိကိုပယ်ဖြုတ်ပြီးတော့မြင်နေကြတယ်နာနေစားတယ်ဆိုတဲ့နေရာမှာငါဒီဟုသောတက္ကရာဒိဋ္ဌိဝင်ပြီးတော့မကတ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အခါမှာအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာငါနဲ့ငါသားငါသမီးငါပစ္စည်းဘလို့မှမဆက်ဆက်တော့တဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်တာလဲယဟန်းတဲ့
ပြစ္ဆေကတ္တရာကပုံနာကြီးယုတ်တန်နန္တန်လဲပေးလေးပေးကိုယုတ်နန်ရဲ့အတွဲမှာအောင်းနေတဲ့အတ္တဒိဋ္ဌိကိုဘာဖြစ်လဲညာနဲ့ဖယ်ပလိုက်ညာနဲ့ပေါက်တာလဲဖယ်လဲဖယ်လိုက်ကိုဘာညာလဲဘောဓပတ္တိမညာဖယ်လဲဖယ်လိုက်ကိုအဲ့ဒါမှာပြစ္ဆေကတ္တရာကပုံနာကြီးဇနီးမောင်တန်တိတခြားလားသောတာပန်ကြီးလားသောတာပန်ကြီးပဲဖြစ်တယ်လို့ပဲမိမိတို့တို့လည်းမိမိတို့ခန္ဓာတွင်းမှာယုတ်နန်ခန္
ဒီနေ့တနေ့တန်းကျင့်ကြံကြိုးကိုပွားများထုတ်တဲ့အတွက်ကြောင့်မိမိတို့သန္တာမဖြစ်ပေါ်လာခဲ့တဲ့မေဃသစ္စာပါရမီကုသိုလ်ဖြင့်ဘုရားတရားသံဃာယတနာမြတ်သုံးပါးတို့အားရှိခိုးပူဇော်ကြတော့လိုက်ကြရအောင်အားလုံးဆိုအိမာယဓမ္မာနုဓမ္မာတိတိယဘုဒ္ဓံမူစေမိအိမာယဓမ္မာနုဓမ္မာပတိပတိယဓမ္မမူစေတိဣမာယဓမ္မာနုဓမ္မာပတိပတိယသံဃံမူစေမိဣမာယဓမ္မာနုဓမ္မာပတိပတိယလောကတရားတရားကိုပါအလျော်ပြင်သောဤအခြင်းမြတ်ပရိပတ်ခြင်းဗုဒ္ဓမြတ်စွာဘုရားကိုဘုဇေမိပူဇော်ပါ၏ရှင်ဘုရားဤမာယာဓမ္မာနုဓမ္မာပတိပတိယလောကတရားမြတ်ကိုပါအလျော်ပြင်သောဤအခြင်းမြတ်ပရိပတ်ဖြင့်ဓမ္မံမြတ်ရောမြတ်ကိုပူဇေမိပူဇော်ပါ၏ရှင်ဘုရား ဤမာယဓမ္မာနုဓမ္မာပရိပတ်ဖြင့်ဘောဂုတ္တရာတရားကိုပါအလျော်ဖြင့်သောဤအခြင်းမြတ်ပရိပတ်ဖြင့်သံဃာသံဃာတော်ပေါင်းကိုပူဇေမိပူဇော်ပါ၏ရှင်ဘုရားယနေ့တနေ့တာဇေယမင်္ဂလာဗုဒ္ဓဝိဟာရမုဂ္ဂိုလ်ရိပ်သံကလမတိကျောင်းတိုက်နှင့်ဓမ္မမောင်မောင်များကပူပေါင်း၍ကျင်းပပြုလုပ်သော၅ရက်တာတရားစကံပွဲမှမောမြတ်သောတရားဟောခမ်းမှအလှရှင်များရဲ့လူတရားဟောခမ်းမှအလှရှင်များရဲ့မောမြတ်သောဒါနကုသိုလ်အာရဒနာလူရှင်များဖြစ်ကြတဲ့ဓမ္မမောင်နှမမိသားစုတို့ကသရာကြီးမျိုးဆက်ကလှူဒါန်းပူဇော်သောအာရဒနာကုသိုလ်ကောင်းမှုဒုက္ကုသိုလ်ကောင်းမှုကြောင့်ဖြစ်ပေါ်လာတဲ့ဒါနာကုသိုလ်စေတနာခံယူဆောင်ပြီးကျင့်သုံးရသောသီလကုသိုလ်ကောင်းမှုနာကြားရသောပေါ်များသောဘာဝနာကုသိုလ်ကောင်းမှုဤကဲ့သို့ပေါင်းစုသဖြင့်မြတ်မြတ်ကုသိုလ်ကုသိုလ်ကောင်းမှုအစုစုတို့ကြောင့်မိမိတို့တဏှာမှဖြစ်ပေါ်လာတဲ့ကုသိုလ်စေတနာရဲ့အဖို့ဘာကကို30တပုံကျင့်လဲကြတဲ့ပုဂ္ဂိုလ်တ attva ဝိနေယတို့အားအမျှပေးဝေကြရအောင်ဤယနေ့ဖို့၌ဤယနေ့ဖို့၌အကျွန်တော်တို့တဆူပြုလို့အာထုံရသောဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အစရှိသောအထူးထူးသောကုသိုလ်တို့ဤဘောဘာကကိုရှေးရှေးဘဝယခုဘဝတောဆက်ကြရကုန်သောအမိအဘအဘော